ဲဒီမှာကြည့်ရအောင်ကဲလက်ဆောင်ပေးတာပဲဖြစ်ဖြစ်နော်သူကနေပြီးတော့သူ့ကိုလက်ဆောင်ပေးလိုက်တယ်ပဲထားပါတော့ကဲလက်ဆောင်ရတဲ့သူကဘာပြောမလဲ come sa ham ni da ကျေးဇူးတင်ပါတယ်ခင်ဗျာနော် come sa ham ni da come sa ham ni da come sa ham ni da ဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ပေးတဲ့သူကကြတော့ကျေးဇူးတင်ပါတယ်ဆိုပြီးတော့တယောက်ကကိုယ်ကိုပြောရင်ကိုကဘယ်လိုပြောမလဲအာရပါတယ်ကိစ္စမရှိပါဘူးဒီလိုပြောမှာပါနော်အာရပါတယ်မဟုတ်တာပဲကိစ္စမရှိပါဘူးဒီလိုပြောမှာပါနော်အဲ့တော့အဲ့လိုမျိုးလူတယောက်ကကိုယ်ကိုကျေးဇူးတင်တဲ့စကားပြောရင်ကိုကအာရပါတယ်မဟုတ်တာပဲဒီလိုမျိုးပြောမယ်ဆိုရင်အာနီယေယိုဟုတ်ပြီနော်အာနီယေယိုတယောက်ကကိုယ်ကိုကမ်ဇာဟမ်နီဒါလို့ပြောရင်ကိုကအာနီယေယိုညပါတယ်မဟုတ်တာပဲကိစ္စမရှိပါဘူးဒီလိုမျိုးပြောတာပါနော်ကဲဒါဆိုလို့ရှိရင်လိုက်ဆိုကြည့်ကြရအောင်ကမ်ဇာဟမ်နီဒါကမ်ဇာဟမ်နီဒါအာနီယေယိုအာနီယေယိုဟုတ်ပြီနော်